Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့တရက်8လ2024မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะ Okay ကျွန်တော်ရဲ့ Channel တွေကိုရောက်ရှိလာသူရောက်စီတိုင်းအဆက်ဆက်အရာရာအသိပေးကြပါစေဒီစစ်ဘေးကပ်ဘေးကြီးကနေလွတ်မြောက်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပါနော်မိုးမမြို့ကိုတဲ့ TNLA နဲ့ PDF ပူးပေါင်းတပ်ကအပိသက်သိမ်းပိုက်လိုက်ပြီဆိုတဲ့သတင်းကောင်းမှဖြစ်ပါရနော်အဲ့တော့မိုးမမြို့ကတော့ဆိုးအောက်ဖြစ်သွားပါပြီတဲ့မိုးမမြို့ကိုတဲ့တအောင်တက်မတော် TNLA ပြည်သူ့လူမျိုးရေးတက်မတော် PLA နဲ့ပြည်သူ့ကာကွယ်ရေးတက်မတော် PDF ပူးပေါင်းတပ်ကဇွန်29ရက်တိုက်ခဲ့တာဖြစ်ပြီးဇူလိုင်လ31ရက်မနေ့ကအပိသက်သိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်သတင်းတစ်ခုကတော့ဗမော်အနီးခမရ430ကို KIA ထိုးစစ်ဆင်စစ်တပ်ကအပြင်းထန်ခုခံနေဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ကချင်ပြည်နယ်မုံမောင်မြို့နယ်အတွင်းမှာလည်းတော်တော်လေးတိုက်ပွဲပြင်းထန်နေတဲ့အခြေအနေရှိပါတယ်နော်ဟုတ်ကဲ့ဒါကတော့ဒီမနက်မှတက်လာတဲ့သတင်းလေးဖြစ်ပါတယ်နောက်ထပ်ပေါ့နော်ကျွန်တော်တို့မနေ့ကလာရှုကိုစစ်ကူတောက်ပို့တဲ့စစ်ကောင်စီရင်တန်းတိုက်ခတ်ခံရပြီးတော့ကားရှစ်စီးမိလောင်ပြီးရောက်30ကျော်ပေါ့နော်မျိုးစာဖြစ်သွားတဲ့သတင်းလေးအားလုံးလည်းသိပြီးသားဖြစ်ပါရနော်အဲ့တော့ဒီဗီဒီယိုဖိုင်လည်းမနေ့ကတင်ပေးခဲ့ပြီပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ဗီဒီယိုဖိုင်အတိုလေးထပ်ပြီးပြချင်ပါရနော်အဲ့ဒါဘာလဲဆိုတော့ဒီကားနံပါတ်လေးတွေမှတ်ထားတဲ့ဟာပေါ့နော်အဲ့တော့ဒီကားနံပါတ်နဲ့ဒီကားနံပါတ်အတိအကျနဲ့သူတို့တင်ထားတဲ့အခါမှာဒီကားနံပါတ်ပိုင်ရှင်နေရမြင်နေဆိုရင်သိတော့အောင်ပေါ့နော်ချက်ကြည့်ကြည့်လာအောင်နော်ဆက်လက်ဆက်ပထမတော့ဘောမဖက်မှာတော့မယုံကြဘူးပေါ့နော်ဒါတွေကကုကဲမှာတခြားနိုင်ငံကဓာတ်ပုံဖိုင်နေပါပေါ့နော်သူတို့ပြောကြတယ်နော်ဒါမှကာနဘတ်နဲ့စတက်လာပြီပေါ့နော်ဒါမှဆိုရင် LH061 ပေါ့နော်ကဲဒါဒဇီဒါနောက်ဒဇီဒီမှာဆိုရင် MDY စိတ်နဲ့နော် MDY16 လား 3S3302 တဲ့ MDY17 ပေါ့နော်MDY17 3S3302 Okay, that's not a Z. This is MDY17 This is the number 3S3284 That's the number ကဲဒါနောက်ဆုံးတစ်စီးနောက်စီးပေါ့နော်ဒါလည်း MDY17 3S4809 ਨੇ ကဲဒါတွေကတော့အဲ့ဗီဒီယိုဖိုင်တွေကတွေ့ရတဲ့ဒီကားနံပါတ်လေးတွေဖြစ်ပါတယ်နော်အဲ့တော့ကားပေါ်မှာပါသွားတဲ့လူတော်တော်များများစစ်သားတော်တော်များများတော့ဒီတော်တော်လေးကိုအခြေအနေဆူဆူပေါ့နော်မိလောင်သွားတွေ့ရပါတယ်အဲ့တော့ဒီစစ်ကူရင်တန်းကြီးကတော့တစ်ခုလုံးပေါ့နော်မိလောင်သွားတယ်ဆိုတာတွေ့ရတဲ့အပြင်ကိုတော်တော်ဆူဆူရွာတိုက်ခတ်ခံလိုက်ရတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်သတင်းတစ်ပုဒ်အနေနဲ့ကျွန်တော်တို့ဒီမပူတူကပေါ့နော်ဒီရမခရဲ့အခြေအနေအမှန်လေးတွေပြောထားတာကျွန်တော်တစ်ချက်တော့ကြည့်အောင်နော်ဘောမရဲ့ကွက်ပေါ်မှာသူတို့ဘလောက်ပဲညာနေတယ်ဆိုတဲ့အကြောင်းပေါ့နော်သူကိုယ်တိုင်ဖွင့်ပြထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရနော်မင်္ဂလာပါရမခအခြေအနေမှန်ကိုပြောပါမယ်အရှင်းမြောက်တိုင်းစစ်ဌာနချုပ်အခြေအနေမှန်ကိုသိကြပါတယ်ဆိုတဲ့လူတွေတည်ဟုတ်လားမြေပြင်အခြေအနေမှန်ကိုပဲသိကြပါတယ်သတင်းတွေကကိုဘက်ကပြောတော့ကိုသတင်းဒီဘက်ကပြောတော့ဒီသတင်းမဲသတင်းကိုရောအမှန်မသိဘူးဖြစ်နေပါတယ်စိတ်တဲတွေကြလို့မဲတဲ့င်းမှာနားမထောင်ကြတော့ပါဘူးဆိုတဲ့လူတွေဒီလိုလားအရှိကိုအရှိတိုင်းအမှန်ကိုအမှန်တိုင်းလက်ခံရတဲ့တတ်တည်ရှိတဲ့လူတွေဒီလိုလားကိုပိုင်အောင်နှောင်းညံနဲ့စဉ်းစားသုံးသပ်နိုင်တဲ့လူတွေဒီလိုလားဟုတ်ပြီကဲနော်သူပြောတော့မယ်ပေါ့နော်ဟိုဘက်ကလည်းနော်ဒီတော်လိုင်းတစ်ဖွဲ့ဘက်ကလည်းတိုက်ခိုက်တဲ့အကြောင်းနေအောင်မင်းရဲ့အကြောင်းနေဓာတ်ပုံနေဗီဒီယိုနဲ့တကွတင်တာပေါ့နော်ခုနဗီဒီယိုဆိုရင်လည်းလာရှုမှာစစ်ကူလာပေးတဲ့ရင်းနှီးတိုက်ခိုက်ခံတဲ့ဗီဒီယိုဆိုရင်လည်းနော်ပထမဓာတ်ပုံဖိုင်ပြီးတော့အခုဗီဒီယိုဖိုင်နဲ့ပေါ့နော်လုံးဝအတိအကျတင်ပေးထားပါပေါ့နော်ညင်းလို့မရအောင်ညမခအရှိမရောက်တိုင်းစစ်ဌာနချုပ်ရဲ့အခြေအနေမှန်ကိုစကားသုံးလုံးနဲ့ပြောမယ်ပိတ်ရုပ်လုံးပယုတ်လုံးပြောလို့မပါလေကြာလေလေလုံးပါပါလာလေပဲအကြဲတဝင်းပြောမယ်စစ်ပွဲကတရက်ကြာရင်တရက်လုံးပါပါမယ်နှစ်ရက်ကြာရင်နှစ်ရက်လုံးပါပါမယ်အဲ့ဒါရမခအခြေအနေမှန်ပဲအဲ့ဒါရှမ်းမြောက်ရဲ့လာရှိုးရဲ့အခြေအနေမှန်ပဲအဲ့ဒါအရှိမြောက်တိုင်းစစ်တပ်လာကြောရဲ့အခြေအနေမှန်ဖြစ်တယ်တဖြည်းဖြည်းနဲ့ဒဇီဒီနဲ့တီးရိပ်ဖဲ့စားခံရတယ်တဖြည်းဖြည်းနဲ့ဒီနဲ့တီးရိပ်ဖဲ့စားခံနေရတယ်အမဲ့ချွေချွေခံနေရတယ်အဲ့ဒါပကတိအရှိတရားကဲအမဲ့ချွေချွေတာနော်နောက်တစ်ခုလာရှိုးမှာဝါတက်ဖွဲ့တွေပြန်ထွက်သွားပြီလားတချို့ကဝါတက်ဖွဲ့တွေပြန်ထွက်သွားပြီလို့ပြောတယ်တချို့ကဝါတက်ဖွဲ့တွေပြန်မထွက်သေးဘူးလို့ပြောတယ်အဲ့ဒီအခြေအနေမှန်ကိုသိကျင်တဲ့လူတွေဒီလိုလားကျွန်မပြောမယ်
မနေ့ကဇူလိုင်30ရက်နေ့နေ့လယ်ပိုင်းမှာလာရှိုးအကျင်းထောင်မှာရှိတဲ့အကျင်းဦးစီးနဲ့ထောင်ဝင်တန်း120ကိုဝါတက်ဖွဲ့ကမိုင်းရဲဘက်ကိုခေါ်ယူသွားပါတယ်တဲ့ခေါ်ထုတ်သွားပါတယ်အဲ့ဒါရှိတရားပဲဆိုတော့မနေ့ကနေ့လယ်ပိုင်းထိလာရှိုးမှာဝါတွေရှိနေသေးတယ်အခုတော့ဝါတွေကစစ်ကား3စီးနဲ့ပြန်ထွက်သွားပြီဘသူတွေကိုခေါ်ပြီးထွက်သွားတာလဲသူတို့ရဲ့အကြောင်းပြချက်ကတော့အချင်းဦးစီးနဲ့ထောင်ဝင်တန်း120လို့ပြောတယ်ဒါဆိုရင်နိုင်ငံတော်သစ္စာပေါင်းဦးထွန်းဝင်းပါဝင်အချင်းသား200ကဘယ်ရောက်သွားလဲအချင်းသား200ဘယ်ရောက်သွားလဲဒါဆိုရင်အန်ယူဂျီကထုတ်ပြန်သလိုထွန်းထွန်းဟိအပါဝင်အချင်းသား200ကိုလာရှိုးပါကဖာကကဲဆယ်ထားရင်ခေါ်ယူဆောင်ရှားပြရတယ်ဆိုတာအရှိတရားပဲကဲနော်တရင်နေသူတို့လက်မလက်မခံကျင်စော်လဲလက်ခံနေရပြီနော်နော်ဆိုတော့ပြစီရေလုံနေတာမဟုတ်ဘူးဖက်ရယ်ရေလုံနေတာမဟုတ်ဘူးတိုင်းရင်သားရေလုံနေတာမဟုတ်ဘူးကိုပိုင်ပြားထန့်ခွန်တန်လုံနေတာမဟုတ်ဘူးအမျိုးသားဒန်းတူခွန့်တန်လုံနေတာမဟုတ်ဘူးဒေသခံရှမ်းတိုင်းရင်သားတွေရဲ့အကျိုးစီးပွားတန်လုံနေတာမဟုတ်ဘူးသူတို့စစ်တိုက်နေတာတခုတည်းပဲတရုတ်ရဲ့အကျိုးစီးပွားအတွက်ဒါဆိုရင်ဒါဟာပြည်တွင်းစစ်မဟုတ်ဘူးပြည်ပကျူးကျော်စစ်ဖြစ်တယ်ဒီအခြေဘက်ကဘောချစ်တေကြတော့ဟာရမကမှာအခြေအနေတွေကောင်းနေပါပြီသတင်းကောင်းနေကြရမယ်ဒါဆိုရင်ဗလားအမှန်တရားလေဘုံဂျုံနေပြောတာအမှန်လားဘောချစ်တွေပြောတာအမှန်လားကျမအရင်ကပြောဘူးလေပြီးခဲ့တဲ့ရက်ကထိကျမပြောခဲ့ဘူးလေเนาะ1995ဝင်းကျင်နေကကော်မူရာကော်ဝမ်ခတိတိုက်ပွဲကြောင်းကျမပြောခဲ့တယ်เนาะဝမ်ခတိကော်မူရာကော်ဝမ်ခတိတိုက်ပွဲအဲ့ဒီနောက်ဒီ MDA တက်မွန်တိုင်းအာမီတက်ကြောင်း SURE တက်ကြောင်းထိုင်းနိုင်ငံရဲ့ကျူးကျော်စစ်ကြောင်းကျမပြောခဲ့တယ်โอ7တောင်ကုန်းတိုက်ပွဲအကြောင်းကျွန်မပြောခဲ့တယ် SURE MDA တက်ကနေပြီး RCS SSBB ရဲ့အကြောင်းကိုကျွန်မပြောခဲ့တယ်ဘိန်းပြင်ခေါ်တာเนาะနောက်လိုက်ပေါင်း18000နဲ့လက်လက်ချတဲ့အကြောင်းကိုပြောခဲ့တယ်ဒါတွေကစမြုပ်ပြန်မှုပြောနေတာမဟုတ်ဘူးအတိတ်ကရွှေချီးဆောင်းခဲ့တာကိုစမြုပ်ပြန်မှုပြောနေတာမဟုတ်ဘူးအဲ့ဒီခေတ်ကာလတွေကနဝဒနာအဘခေတ်တွေကရန်သူတုံးတဲ့စစ်လက်နက်တွေရဲ့ခင်မီပုံကိုတတိထားဖို့ပြောနေတာငါတို့အတိတ်မှာရွှေတီးဆောင်နေတယ်ဆိုပြီးစမြုပ်ပြန်မှုပြောနေတာမဟုတ်ဘူးအတိတ်ကိုသင်္ကန်းစားဖို့ယူဖို့ပြောနေတာအဲ့ဒါဟုတ်တယ်နော်ကိုဘာမှာအဆင့်36ရှိတယ်ဆိုပြီးတော့ငါတကောကောနေတဲ့အဖွဲ့ပေါ့နော်အခုဆိုရင်တော့မရှိမလားဘူးနော်ဒါတော့မှနိုင်ငံသူများနိုင်ငံနဲ့စစ်တိုက်တာမဟုတ်ဘူးနော်လက်သုံးချောင်းထောင်ပြီးတော့ဘာလက်နဲ့မှမရှိတဲ့ပြည်သူနဲ့စစ်တိုက်တာ3နှစ်တောင်မခံ3နှစ်လောက်မှာတော်တော်ကြာသွားပြီနော်မရှိတော့6နှစ်ဒီနှစ်ဆိုရင်တော့ကုန်ပါပြီဂုံစားဖို့ပြောနေတာမဟုတ်ဘူးအတိတ်ကိုသင်ခန်းစာယူဖို့ပြောနေတာအဲ့ဒီ1995ဝင်းကျင်နဝဒနာဖာခက်တဲ့ကရန်သူတုံးတဲ့လက်နက်ကဒီဘက်ကတက်မတော်ကနေပြီးရန်သူနေမေကိုအမြောက်တလုံးပြစ်လိုက်တယ်အဲ့ဒီပြစ်လိုက်တဲ့အမြောက်ရဲ့လက်နက်ကြီးရဲ့ကြာရောင်တင်းနေရာကိုတမင်းနဲ့အတွင်းမှာရေတာကနေပြီးတော့ရေတာရှာပြီးတော့ချက်ချင်းပြန်ပြီးပြစ်နိုင်တယ်ကောင်တာပြန်ပြီးပြစ်နိုင်တယ်တမင်းနဲ့အတွင်းမှာကဲနော်ရှမ်းမြောက်ရဲ့ဒီလက်နက်အစွမ်းပေါ့နော်ဟုတ်ပါကိုကနေကလက်နဲ့ကြီးတလုံးပြစ်လိုက်တယ်အဲ့ဒီပြစ်နာကိုတမိနေတွေပြန်ပြစ်နိုင်တယ်ဒါဟာနာဝဒနာအဖခက်တဲ့ကရန်သူသုံးတဲ့လက်နဲ့ဒါတွေကိုတတိထားမှုပြောနေတာငါတို့ကိုစမုပ်ပြန်မှုပြောနေတာမဟုတ်သဘောပါလားသဘောပါလားအဲ့ဒီခက်ကရန်သူရဲ့အင်အားဘူလောင်းတင်တဲ့နေနဲ့အပတ်စဉ်တစ်အပတ်စဉ်နှစ်အပတ်စဉ်သုံးဘူလောင်းတင်တဲ့နေဖွင့်လှစ်နိုင်တဲ့ရန်သူရဲ့စည်ရပရိယေကိုတတိထားမှုပြောနေတာစည်ရပရိယေကိုခင်ဗျားတို့ကိုတတိထားမှုပြောနေတာနော်ကဲဒါတော့မဘူတူရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီယမခရဲ့အခြေအနေမှန်လားသူပြောသလိုပါပဲနော်လုံးပါတကယ်ပိတ်ရုံလုံးဖြစ်နေပါပြီနော်အာတစ်ခုပြီးတစ်ခုတစ်ဖက်ချင်းတစ်ဖက်ဖဲ့သွားတာဘာမှမရှိတော့ဘူးနော်ဘဘကြီးရဲ့တက်မတော်ကြီးကကဘာမှာအဆင့်36ဆိုတဲ့ဟာကြီးရအောင်နော်ဟာတာကြီးဖြစ်နေပါပြီနော်အခုချိန်မှာတော့ဟုတ်ပြီကျွန်တော်နောက်ဆုံးပါတော့ဒီအာဒီထောက်ဖို့နဲ့ပတ်သက်တဲ့အကြောင်းကိုပြောသွားတဲ့ကိုစီရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်ပြီးပါလေမင်းရောဘာလို့ပြီးပြီလဲတော်နိုင်ရင်ဘယ်တော့ပြီးမယ်မပြီးဘူးဆိုတာကျွန်တော်တို့ရဲ့လောက်ရပေါ်မှုတည်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာလူရေတန်း50ကျော်ရှိတယ်အဲ့ဒီထဲမှာဒီလက်ရှိမင်းအောင်လှိုင်အာနာတိန်းနာကိုလက်မခံတဲ့လူရေအဲ့ဒီလူရေအပြည့်အဝလောက်ရှိပါတယ်စစ်တပ်ထဲကစစ်သားတွေတောင်မှတရားရာခိုင်နှုန်းအပြည့်အဝမင်းအောင်လှိုင်ဘက်ကပါတာမဟုတ်ပါဘူးအဲ့ဒါဆိုရင်ဒီအာနာတိန်းနာကိုဒီလောက်လူရေအများစုကလက်မခံဘဲနဲ့ဘာဖြစ်လို့ကျွန်တော်တို့တော်နိုင်ရေဒီလောက်ကြာတာလဲဆိုရင်ကျွန်တော်တို့တွေကပါဇက်နဲ့ပဲပြောနေကြလို့လက်တွေမလုပ်ကြလို့လက်ရှိတော်နိုင်ရေးတရက်ဆိုတာဘယ်တော်နိုင်ရေးပဲဖြစ်ဖြစ်ကျွန်တော်တို့ငွေလိုတယ်ငွေရှိမှကျွန်တော်တို့တော်နိုင်ရေးလုပ်လို့ရတာငွေရှိမှစစ်ပွဲတပွဲကိုဖန်တီးလို့ရတာတေးကြတာပေါ့အဲ့တော့လက်ရှိကျွန်တော်တို့တော်နိုင်ရေးမှာလိုအပ်ချက်ဘာရှိလဲမေးလို့ရှိရင်ငွေပါပဲငွေပဲလိုနေတာလူမလိုဘူးလက်ရှိရဲဘော်တွေပြောသွားသလိုကျွန်တော်တို့အရှိမလူတော်မလိုတော့ဘူးဆိုတဲ့အဲ့ဒီစကားကိုပြောတဲ့ရဲဘော်တွေအများကြီးရှိ
เนาะตันยินท้ายมาเยบ่อฤทธิ์สิอะแล้วไอ้เยบ่อฤาเนาะลักษณะตันยินท้ายมาสู่เยบ่อเตี่ยวกูตะแหน่ตะเล็ดหนองเราปิปิวะวะมาไกลหาได้อูถ้าจังมะโลลักษณะเราโตลันยินเนี่ยวินจินโลวินจินโลกูซีโตลันยินเนี่ยปุบไปบ่าโลเจาะเดดีท้ายไหนกันยောက်นี่เดเนาะปีดูฤาแท้มาอายิสิเดเน็ดตูว่าลาเสร็จตวยนี่เดเราเตี่ยวมาละมะคันไปบ่าวเตี่ยวมาตันยินตะผั่วท้ายโหเราไม่เฉิบไปบ่าวบาปิโลเลยเราลักษณะโตลันยินมาย่าหมอสิตอนนั้นยิ้มมาโลอัดနေတာကလူအင်အားမဟုတ်တော့တန်ရင်တက်ဖွဲ့တိုင်းမှာကျွန်တော်တို့ရဲဘော်တွေတည်နေတယ်တနတ်တလက်ကိုနှစ်ယောက်ချက်ခံရလို့ရှစ်တန်းကိုတူပဲလိုက်ကလို့ငါမလိုက်ကလို့ဆိုတဲ့ပြဿနာလေးကိုပဲကျွန်တော်တန်ရင်တက်ဖွဲ့တိုင်းမှာကြုံတွေ့နေရတာအဲ့တော့ကျွန်တော်တော်နိုင်အတွက်လိုအပ်တာဘာလဲအဲ့ဒီလက်ရှိရှိပြီးသားအပေခံတိုက်ပါမယ်ဆိုတဲ့ရဲဘော်တွေအတွက်လက်နက်နဲ့ကြည်လိုအပ်တာကျွန်တော်တို့ရဲဘော်တွေဘယ်တန်ရင်ပြစ်ပြစ်ပါเนาะရိတ်ခါလိုတယ်လို့ဘယ်တက်ရင်မှမငင်းညူဘူးရှိတာတဲ့စားတဲ့ဒါအခုကျွန်တော်ရောက်ခူးတဲ့တိုင်ရင်တိုင်းကိုကျွန်တော်ကိုယ်တိုင်မျက်မြင်ကိုယ်တွေ့တွေ့ခဲ့ရတယ်လို့အခြားဒေတာကတိုင်ရင်တိုင်းကိုလည်းစုံစမ်းကြည့်ပါကျွန်တော်ပြောသလိုပဲဖြစ်ပါလိမ့်မယ်အဲ့တော့လက်ရှိတော်နိုင်ရေးမှာဘယ်ရဲဘော်မှအာငါတို့ဝတ်တာဟင်းစားကြည့်လိုက်တာကြက်တာဟင်းစားကြည့်လိုက်တာငါတို့စောင်းကောင်းကောင်းခြုံပြီးတော့အဲ့ရခင်ကောင်းကောင်းလိုချင်လိုက်လာလို့မပြောဘူးเนาะငါတို့เนาะအာစီတိုက်တဲ့နေရာချင်းမှာလည်းလို့မပြောဘူးယူနီဖောင်းမပြည့်စုံစွာနဲ့ချွတ်ချုံပြီးတော့ရတဲ့ကြည်လေးကိုကောက်ကပ်ပြီးတော့เนาะဒီစစ်အာဏာရှင်စနစ်ကိုရအောင်တိုက်နေတာအဲ့တော့အခုဆိုရင်ကျွန်တော်တို့ညောင်ပိုင်းမှာဆိုရင်တစ်တုံချနှစ်ခုဆစ်ဆစ်ရင်းနဲ့ကျွန်တော်တို့တော်လှန်ရေးရအချိန်အဟုတ်မထင်မှတ်ပဲအရှိ့ကိုအရန်ရောက်လာခဲ့ပြီเนาะအဲ့တော့ဒီလိုအချိန်ကောင်းနေတဲ့အချိန်မှာကျွန်တော်တို့ပြည်သူအနေနဲ့ကအနောက်ကနေဝန်းရံရမယ်အဲ့တော့ဒီနေရာမှာတခုရှိတယ်ကျွန်တော်တို့ဟာလက်နက်ကင်နဲ့လမ်းစဉ်ကိုရှောက်လာခဲ့ပြီးပါပြီเนาะအဲ့တော့ကျွန်တော်တို့အတက်တောင်ဒီတော်လှန်ရေးမှာမသေးဘူးလို့ပြောလို့မရဘူးအဲ့တော့ကျွန်တော်တို့ငါတို့စီးပွားပြက်မှာလို့ငါတို့เนาะငါတို့ကမိသားစုထိခိုက်မှာလို့အတွေးမျိုးတွေးနေကြမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တွေကတော်နိုင်ရကြာမှာပဲဒါကြောင့်မို့လဲကြာတာကိုလက်ရှိမြန်မာနိုင်ငံမှာချမ်းသာတဲ့တစ်ထည်တွေအများကြီးရှိပါတယ်လက်ရှိတော်နိုင်ရေးမှာဝင်းရံနေတာအဲ့ဒီချမ်းသာတဲ့တစ်ထည်လူဦးရေနဲ့ကျွန်တော်တို့အဓိကကတော့ပြည်ပရောက်နေတဲ့လက်လုံလက်စားကျွန်တော်တို့အခြေခံလူဒန်းစားတွေကနေတော်နိုင်ရေးဝင်းရံပေးတာတကယ်တော်နိုင်ရေးကိုเนาะဒီအာဏာသိမ်းအောင်လက်မခံနိုင်ဘူးဆိုတဲ့ပြည်သူတဦးတယောက်ချင်းစီတော့ဘယ်တော့မှအောင်မြင်မှုပန်းနိုင်ကိုရှောက်နိုင်မှာမဟုတ်ဘူးအဲ့တော့မတူညီမျှတဲ့အမြင်မတူတဲ့အရာတွေရှိလိုက်မယ်ဟုတ်တယ်မလားဘလောက်ပဲအမြင်မတူတဲ့အရာတွေပေါ်ရှိရှိကျွန်တော်တို့ရဲ့ဘုံရန်တူဟာစစ်ဒီစစ်ကောင်စီကြောက်ကြရေးဆိုတဲ့အရာကိုကျွန်တော်တို့မှေ့ထားလို့မရဘူးဒါကြောင့်မလို့တိုင်ရင်တပ်ဖွဲ့တွေတော့ကစင်ကလေးရကွဲပြားနေမဲ့အလုပ်ရမျိုးတွေကိုကျွန်တော်တို့ရှောင်ကျင်ပြီးတော့စီယုံနိုင်တယ်လို့စီယုံပေးကြပါတစုတစည်းတည်းတွားနိုင်ကြောက်တွားနိုင်ပေးပါလက်နက်ကင်တွေထဲမှာလည်းပို့ဝင်လင်းပြောရရင်တော့ဒီလက်နက်ကင်တိုင်းကတော်လှန်ရေးစိတ်နဲ့လုံနေကြတာโอเคအဲ့ဒီထားစရနော်နော်တော်လက်နက်ကင်ပြီးတော့စီးပွားရှာတဲ့အောက်တန်းသားလဲမြန်မာပြည်မှာပေါ်တယ်ဒါကျွန်တော်ပေါ်တင်ပြောတာအဲ့တော့တကယ်တော်လှန်ရေးအတွက်လုံနေတဲ့လူတွေကအဲ့လိုလက်နက်ကင်ပြီးတော့စီးပွားရှာတဲ့အောက်တန်းသားတွေကြောင့်တကယ်ဘဝတွေအတက်တွေစွန့်ထားတဲ့လက်နက်ကင်တွေကနစ်နာဒါကြောင့်မလို့မကောင်းတဲ့လူမကောင်းတဲ့အဖွဲ့အစည်းကြက်ပြက်တသားဖော်ထုတ်ပါတော်လှန်ရေးမှာကျွန်တော်တို့မျက်နှာနာစရာမလိုအပ်ဘူးအဲ့တော့ဒီကြည်သတောင်းကမ်ပိန်းကကျွန်တော်တို့ရှင်းရှင်းပြောပါရင်တော့ကျွန်တော်ရှင်းမှာပြောသွားသလိုပဲဟိုကမ်ပိန်းလုပ်ပြီးတော့လောက်ကျွန်တော်တို့ရှာနေစရာမလိုရဲဘော်တွေအတွက်အခုတော့လိုအပ်တဲ့ချမ်းမပြည့်စုံတဲ့အတွက်လောင်းလောင်းမြောက်နေမှာညွန့်နေမှာရှိတဲ့ဒီနော်ရဲဘော်တွေကကမ်ပိန်းလုပ်ပြီးတော့ဒီကြည်ကိုရှာနေကြတယ်အခုကျွန်တော်တို့ဒီအစီအစဉ်လေးကိုလည်းလောင်းလောင်းညွန့်နေတယ်မကနော်မြန်မာတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေအားလုံးတွင်မြင်ကြမယ်ဆိုရင်တော်လှန်ရေးကိုပါဇက်နဲ့မပါဘဲနဲ့ကျွန်တော်တို့လက်တွေ့ကြကြဝန်းရံပေးဖို့လိုအပ်ပါတယ်ဆိုတဲ့ဟာလေးကိုအားလုံးသိစေချင်ပါတယ်တော့ကျွန်တော်တို့တော်လှန်ရေးကဟို၄နှစ်ကြာခဲ့ပြီဒါပေမဲ့အဲ့ဒီ၄နှစ်မှာမအောင်မြင်တာလားကျွန်တော်စလုံးကလက်တုံးချောင်းပဲစခဲ့တာလက်တုံးချောင်းနဲ့စခဲ့ရတယ်ဒူးမီလေးနဲ့ကျွန်တော်တို့ပြစ်ပြေးလုပ်ခဲ့ရတာဟုတ်တယ်မလားသူတို့ဘက်ကတော့မင်းတို့ကပြစ်ပြေးနေပါကွာလို့ပြောပြီးခဏတောင်ခံခဲ့ရတာအဲ့ဒီကနေတစ်ဆင့်ကျွန်တော်တို့ကအခုဆိုရင်ဘယ်အနေထားလေးရောက်ပြီမောင်းပြန်နေကျွန်တော်တို့ကိုယ်တိုင်ထုတ်လုပ်နိုင်ပြီတိုင်းစစ်ဆန္ဒချုပ်ပြီပြီးနော်နော်60မမ80မမလို့လက်နက်ကြီးတွေကျွန်တော်ပိုင်ဆိုင်လာပြီdrone နဲ့နီးပညာတွေကျွန်တော်ပိုင်ဆိုင်လာပြီအဲ့တော့ကျွန်တော်တို့တော်လိုင်းကြီးကတိုးတက်လာတာမပြီးသေးတာပဲရှိတယ်ကျွန်တော်တို့ကအောင်မြင်လာတာအဲ့တော့နောက်ဆုံးပွဲသိမ်းဖို့လိုအပ်ချက်ကိုကျွန်တော်တို့တွေစီးစီးလုံးလုံးညီညီညာနဲ့ဝိုင်းလောက်ကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟာကြာတဲ့တော့မကြာဘဲနဲ့စောစောစီးစီးဒီပွဲကိုဖြတ်နိုင်လိမ့်မယ်ဒါကြောင့်မလို့ဒီတော်လိုင်းကြီးကတော့တိုက်နေတဲ့ဒူတွေကတော့နောက်ဆုံးမှမဟုတ်တော့ဘူးတော့တော်လိုင်းကြီးကငါနဲ့မဆိုင်တော့ကို့အထိမှဆိုလို့ငါနဲ့မဆိုင်တော့နေမယ်ဆိုရင်တော့ကို့အိမ်ရှိကိုဘုံထပေါက်မှာနော်အောင်မလေးဘက်ဆိုပြီးတော့ရှိတဲ့ရွှေထုပ်ကောက်မှပြီးပြေးလို့မရတော့ဘူးအဲ့ချိန်ကျရင်နောက်ကျသွားပြီအဲ့တော့ဒါကြောင့်မလို့ခက်မြန်မြန်ပွဲပြတ်ဖို့အတွက်ဒီစစ်ဘလူးတွေခက်မြန်မြန်ကြာရှုံးဖို့အတွက်ကျွန်တော်တို့တူးတူးတယောက်ချင်းစီကနိုင်တဲ့လောက်ဝင်းရံပေးကြပါ
ကျွန်တော်တို့ထောက်ဖို့တွေလည်းလုံနိုင်တဲ့ကိုစွမ်းညံစွမ်းရှိတော့ကျွန်တော်စူးစမ်းပါမယ်ကျွန်တော်တို့ကိုလည်းပြည်သူကိုအပ်ပါတယ်ပြည်သူကလည်းကျွန်တော်တို့ကိုစီစစ်ပေးပါဒါကြောင့်မလို့ဒီလောင်းလုံးမျိုးနေရလှုပ်တယ်ကမ်ပိန်းအပါဝင်အခြားတော့ဒီတိုင်းတပ်ဖွဲ့ထိုင်းရလှုပ်နေတဲ့တော်လှန်ရေးပွဲတွေကမ်ပိန်းတွေဘယ်အရာကိုဖြစ်ဖြစ်ပြည်သူတဦးတယောက်ချင်းစီအနေနဲ့ကိုပတ်ဝန်းကျင်မှာညီနေကြားနေတွေ့လို့ချင်းဝန်ရံပေးပါအဲ့ဒီဝန်ရံမှုအားလှုပ်နေတဲ့ဒူတွေအတွက်အင်မတန်အားတွေဖြစ်စီပါတယ်เนาะဒါကြောင့်မလို့ကဲအရှိမနောက်မှာလဲပြောပြမယ်မနေဖိတ်ကြားထားတဲ့ error တွေရှိသေးတယ်เนาะဒါကြောင့်မလို့ကျွန်တော်နောက်ဆုံးအဆုံးတက်အနေနဲ့ဒီတော်လှန်ရေးမှာပါဇက်နဲ့မလုပ်ကြမဲနဲ့လက်တွေ့ကြကြတထောက်တနေရကအလုံးပါဝင်ရင်းတော့ညီကုန်းပါဝင်ပေးကြပါလို့ပြောကြရင်းနဲ့ညီကုန်းချုပ်ပါတယ်ကျွန်တော်တို့ Union Brother အဖွဲ့အနေနဲ့လဲဒီ campaign ဖွင့်ပွဲလေးမှာပထမအဆုံးမှတ်တည်တဲ့အနေနဲ့တိန်း30ကျပ်ပေါ့เนาะမြန်မာငွေတိန်း30ကျပ်ကို Union Brother အထက်ဝင်ပြီးတော့ဟုတ်ပါမှာဖြစ်ပါတယ်ဟုတ်ကဲ့ဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီတော်လိုင်းရေးအဖွဲ့တွေအတွက်ကမ်ပိန်းတစ်ခုမှာသူကအလူခံပေးနေတာဖြစ်ပါတယ်ဟုတ်ကဲ့သူပြောတယ်လို့ပါပဲเนาะဒီမင်းအောင်လိုင်းကတော့နောက်ဆုံးအဆင့်ထိပဲတော့သူကယူသွားပြီဖြစ်ပါတယ်เนาะဒီသမရရာတို့သူကလည်းသူပေးလိုက်ပြီအဲ့တော့သူကအဆုံးစွန်ဒီသွားမှာဖြစ်တဲ့အတွက်ဒီမြို့ရီရွာရီဒီနိုင်ငံကြီးမပြည့်စည်ခင်မှာဒီတော်လိုင်းရေးပေါ့เนาะအားလုံးကအခုချိန်မှာဆွဆွတ်တပံပါဝင်နိုင်ဖို့ပေါ့เนาะနှိုးစော်ရင်းနေပေါ့เนาะဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပြီလား2ပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ကြမှာကျွန်တော်နောက်ထပ်ဗီဒီယိုသဘောနဲ့ပြန်တွေ့ကြမယ်နော်